Hello လုံးဝမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ကြိုက်ကြောင်းမကြိုက်ကြောင်းပြောတဲ့အခါမှာအသုံးပြုတဲ့ sentence pattern လေးခုကိုသင်ကြားမျှဝေပေးအောင်မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ program ကတော့ကျွန်တော်ဒီနေ့စဉ်နဲ့9နာရီတိုင်းမှာကျွန်တော်ဒီတင်ဆက်ပေးနေတဲ့ program တစ်ခုပဲဖြစ်ပါတယ်ဆိုတော့ကျွန်တော်pattern တစ်ခုစဉ်စီကိုကျွန်တော်ဥပမာ sentence လေးနဲ့တော့ကျွန်တော်ဆက်ပြီးတော့လေ့လာကြည့်လိုက်ကြရအောင်ပါOkay, so ပထမဆုံးလေ့လာမယ့် sentence pattern တစ်ခုကတော့ I really like ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီတစ်စုံတစ်ခုကိုကြိုက်နှစ်သက်တယ်ဆိုတဲ့သဘောမျိုးနဲ့သုံးတယ်။ကိုကတစ်စုံတစ်ခုကိုတကယ်နှစ်သက်တယ်တကယ်ကြိုက်တယ်ဆိုတဲ့အကြောင်းကိုပြောတဲ့အခါမှာသုံးပါတယ်ဆိုတော့ကျွန်တော်တို့sentence pattern ဥပမာ example sentence လေးနဲ့ဆက်ပြီးတော့လေ့လာကြည့်လိုက်ကြရအောင်ပါ။ I really like living in a country ကျွန်တော်ကျေးလက်ဖက်မှာနေရတာကိုနှစ်သက်တယ်။ I really like living in a country. Okay, so now sentence but example တစ်ကြောင်းကတော့ I really like learning English. ကျွန်တော် English စာသင်ယူရတာကိုတကယ်နှစ်သက်တယ် I really like learning English. I really like this class. ကျွန်တော်ဒီသင်တန်းကိုတကယ်နှစ်သက်တယ် I really like this class. Okay, now sentence pattern ကိုတော့ကျွန်တော်ဒီမကြိုက်တဲ့အခါကိုတစုံတစ်ခုမကြိုက်ကြောင်းပြောဖို့အတွက်သုံးတဲ့ sentence pattern ပဲဖြစ်ပါတယ် I dislike ပေါ့နော်ဆိုတော့ကျွန်တော်မကြိုက်ဘူးဆိုတဲ့အဓိပ္ပာယ်ရတယ်ဆိုတော့ကျွန်တော်ဥပမာစာကြောင်းလေးနဲ့တော့ကြည့်ကြည့်လိုက်ကြရအောင်ပါ I dislike to be late ကျွန်တော်နောက်ကျရတာကိုမကြိုက်ဘူး I dislike to be late I dislike walking in crowded streetကျွန်တော်လူရှုပ်တဲ့လမ်းမပေါ်မှာလမ်းချောက်ရတာကိုမကြိုက်ဘူး I dislike walking in crowded street I dislike being so close to people ကျွန်တော်လူတွေနဲ့နီးနီးကပ်ကပ်နေရတာကိုမကြိုက်ဘူး I dislike being so close to people Okay, now sentence pattern တခုကတော့ I prefer blank to blank ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီရှေ့က blank နေရာကအကြောင်းအရာကိုနောက်က blank နေရာအကြောင်းအရာနဲ့ပို့ပြီးနှစ်သက်တယ်ဆိုတဲ့အကြောင်းပုံစံမျိုးပြောတဲ့အခါမှာသုံးပါတယ်ဆိုတော့ကျွန်တော်ဥပမာစာကြောင်းလေးနဲ့တကွကြည့်ကြည့်လိုက်ကြရအောင်ပါဆိုတော့ I prefer learning English to learning Japanese ကျွန်တော် English စာကိုလေ့လာရတာကိုဂျပန်စာလေ့လာရတာထက်ပိုကြိုက်တယ် I prefer learning English to learning Japanese. I prefer coffee to tea. ကျွန်တော် coffee ကိုလက်ဖက်ရည်ထက်ပိုကြိုက်တယ် I prefer coffee to tea. I prefer iPhone to Samsung. ကျွန်တော် iPhone ကို Samsung ထက်ဖုန်းထက်ပိုကြိုက်တယ် Okay ဆိုတော့ကျွန်တော်ရဲ့နောက်ဆုံး pattern တစ်ခုကတော့ I rather not ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တစ်စုံတစ်ခုကိုမလုပ်ရရင်ပိုကောင်းတယ်မလုပ်ရတာကိုပိုကြိုက်တယ်မလုပ်ရတာကိုကြိုက်တယ်ဆိုတော့သဘောမျိုးနဲ့သုံးတဲ့အခါမှာကျွန်တော်ဒီ pattern ကိုသုံးပါတယ်ဆိုတော့ကျွန်တော်ဥပမာစာကြောင်းလေးနဲ့ကြည့်ကြည့်လိုက်ကြရအောင်ပါ Okay ဆိုတော့ကျွန်တော် I rather not study Chinese ကျွန်တော်တရုတ်စာမလေ့လာရတာကိုကြိုက်တယ်I rather not study Chinese ဆိုတော့တရုတ်စာမလေ့လာရတာကိုကြိုက်တယ်ဆိုတော့မလေ့လာရှိဘူးဆိုတဲ့သဘောပါ Okay now ဥပမာစာကြောင်းလေးတစ်ခုဆက်ကြည့်လိုက်ကြရအောင်ပါ I rather not have larger ကျွန်တော်အိမ်ငါးတွေမရှိတာကိုကြိုက်တယ် I rather not have larger I rather not live too far from my school ကျွန်တော်ကျောင်းနဲ့ဝေးဝေးမှာမနေရတာကိုကြိုက်တယ်ဆိုတော့ကျောင်းနဲ့ဝေးဝေးမှာမနေရှိဘူးဆိုတဲ့သဘောဖြစ်ပါတယ် Okay I rather not live too far from my school Okay ဆိုတော့ကျွန်တော်ဒီ program ကတော့ကျွန်တော်မနက်9နာရီတိုင်းမှာနေ့စဉ်ပုံမှန်မျှဝေပေးနေတဲ့ကျွန်တော် morning learning English program ပဲဖြစ်ပါတယ်ဆိုတော့ကျွန်တော် Red English learning channel ကနေပြီးတော့ကျွန်တော်ပုံမှန်တင်ဆက်ပေးနေတာမို့လို့ကျွန်တော်ဒီ lesson သင်ခန်းစာတွေကိုကျွန်တော်လုံးမတော့ရအောင် channel ကို subscribe လုပ်ထားဖို့တော့အကြံပေးပါတယ်ဆိုတော့ကျွန်တော်တို့ဒီပုံမှန်ဖြောင်းနေကြအတိုင်းပဲပေါ့နော်ဆိုတော့ကျွန်တော်တို့ဒီဘာသာစကားတစ်ခုလေ့လာဖို့အတွက်ဒီအချက်နှစ်ချက်ပြည့်စုံဖို့လိုပါတယ်နံပါတ်1တစ်ချက်ကတော့ကျွန်တော်တို့ဒီအချိန်ကာလအတိုင်းအတာတစ်ခုပေးပြီးတော့ကျွန်တော်ပုံမှန်လေ့လာတော့ဖို့ပါဒုတိယတစ်ခုကတော့ကိုလေ့လာပြီးတဲ့အကြောင်းအရာတွေကိုပြန်ပြီးတော့လက်တွေ့အသုံးချဖို့ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ program နေ့တိုင်း
ဒီအချက်နှစ်ချက်လုံးကိုကျွန်တော်ဒီခြုံငုံမိအောင်တင်ဆက်ပေးတဲ့ program ပဲဖြစ်တဲ့ဆိုတော့ကျွန်တော်နေ့စဉ်နေ့တိုင်းမှာအသစ်တွေဖြစ်တဲ့ကျွန်တော်ဒီ sentence pattern တွေကိုလေ့လာမှာဖြစ်ပြီးတော့ဒီလေ့လာထားတဲ့ sentence pattern တွေကိုကိုနားလေတယ်လို့မိမိနားလေတယ်လို့ comment မှာလာပြီးတော့မှရေးသားပြီးတော့လေ့ကျင့်နိုင်ပါတယ်။ Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့နောက်သင်ခန်းစာမှာပဲပြန်တွေ့ကြပါမယ်အားလုံး see you ပါ Okay